ကမ္ဘာမြို့နယ်တွေကတကောကနုတ်ကျွာအထက်တန်းကျောင်းမှာအနေရရှိတဲ့စာသင်ကျောင်းတစ်စောင်ကိုဖျက်သိမ်းပြီးပြီမဲ့ကျောင်းဆောင်တွေဆောက်လုပ်ခွင့်မရသေးတဲ့အတွက်သင်ကြားရေးအခက်တွေ့နေပါတယ်။ဒေါက်ခင်းမင်းစောကသတင်းပေးပို့ထားပါရရှင်။ဘိုးတိုင်းဒေသကြီးကဝါမြို့နယ်တကောကနုတ်ကျွာထက်တန်းကျောင်းမှာအနေရရှိနေတဲ့စာသင်ကျောင်းဆောင်ယူကိုဖျက်သိမ်းပြီးအသစ်ပြန်ဆောက်ဖို့မြို့နယ်ပညာရေးမှူးရုံးကိုတင်ပြထားပြီမဲ့ခုပြုမိတ်မရသေးတာကြောင့်သင်ကြားရေးအခက်တွေ့ပြီးကျောင်းဆောင်တွေလိုအပ်နေရပါဟုတ်ပါဘူးခုကလေးတော့ကတော့ကြောင်းလေးရှိမှခင်ဆန်းဝင်တင်ထားပါတယ်အခုကြဖို့တော့ဘာမှတော့မကြသေးဘူးတင်တော့တင်ထားမကြသေးဘူးပေါ့ဗျာအဲ့ဒီဆောင်ကျွန်တော်အမြန်တို့ခြင်းပါတယ်ခလေးဒီမှာတင်ရတာကယာကြီးကတော်တော်ဒုက္ခရောက်လို့ပါတယ်မိုးလာလာတစ်ခိုက်နီလာလာတစ်ခိုက်ခလေးတွေပို့ရမှာအဲ့ယာကြီးခုဆောက်မဲ့ဒီအုတ်ကြုံအန်ဒရယ်ဆောင်ဖက်သိမ်းပြီးတော့အစ်စ်ဆောက်ဖို့ကျွန်တော်ဆန်းသားရှိပါတယ်အဲ့ဒါကိုကျွန်တော်ပုံပြပါလို့ပြည်သာခံပန်းချနေပါတယ်အဲ့ဒီကြောင့်ကိုအနီနာက173ရာကကျောင်းသားတွေတက်ရောက်တာကြောင့်လက်ရှိမှာဒေသခံတွေပူပေါင်းပြီးယာယီစာသင်ကျောင်းစောက်လုပ်တင်ကြနေရပါတယ်။ပြီးတော့အင်အားအနေနဲ့တော့73ရာလုံးကရှိကျောင်းသားကျောင်းသူတွေကျွန်တော်ကနင်းနိုင်အောင်ဆိုပြီးတော့အတက်နိုင်ဆုံးကျွန်တော်ကြိုးစားပြီးတော့ဒီနေ့ကကျွန်တော်ကဘယ်လိုပြောလဲဘူးလို့ဘူးလို့နေခွက်လိုက်တဲ့ကြောင့်ကျောင်းသားအင်အားနည်းသွားတယ်။အဲ့တော့တထောင်ကျော်တဲ့ပထမတော့ရှိတယ်။ဘကုတိုင်းဒေသကြီးအစိုးရအဖွဲ့ခရင်တိုင်းသားရဲဝင်ကြီးတော့ဖွဲ့စီလေစာသင်ကျောင်းကိုလာရောက်ကြည့်ရှုသွားပါတယ်ခက်ခဲတွေရှိပါတယ်အရန်လိုအပ်ပါတယ်စာသင်ကျောင်းဆောင်အတွက်ကဒီမှာကလေးတွေတင်ရတာလည်းဖျူခရဲနဲ့နောက်ယာယီသူတို့ဒီဟိုဖြတ်မိတ်တင်ထားတဲ့ကျောင်းဆောင်ဆိုလို့ဆိုရင်လည်းအမတန်မှဆူရတဲ့အခြေအနေဖြစ်နေပြီဒါကြောင့်မလို့ကျွန်မဒါဘကူတိုင်းနေသားကြီးဆိုရဖွဲ့ကိုဒီဝန်ကြီးချုပ်ကြီးနဲ့တကွာကိုကနေသားကြီးဆိုရဖွဲ့ကျွန်မပြန်ပြီးတော့အကူအညီတောင်းပါမယ်အကူအညီတောင်းတဲ့ခါကျောက်ဆင်းတစုံတရာအကူအညီတော့ရမယ်လို့ကျွန်မထင်ပါတယ်ရှင့်တကောကနုတ်အထက်ကကျောင်းမှာကျောင်းသား980ကျော်၊ကျားဆရာမ26ယောက်နဲ့ရုံးဝင်တိုင်း6ယောက်ရှိပြီးဘူလာတန်းပြကျားဆရာမတွေလည်းလိုအပ်နေတယ်လို့ပြောပါရတယ်။ကျွန်မခင်မင်းစောပါရှင်။